review ပိုင်းမှာတို့လေ့လာတမ်းအကြောင်းအရာတော့ကျွန်တော်တို့ grid editing လို့ခေါ်တာပေါ့နော်grid editing ဆိုတာ object တစ်ခုကို select လိုက်ရင်ပေါ်လာတဲ့ bar တက်တွေ grid တွေကိုဟိုကျွန်တော်တို့ကလိုအပ်သလိုရွှေ့ပြီးတော့ပြန်လဲပြင်ဆင်တိဖြတ်တာပေါ့နော်အဲ့ဒီပုံစံလေးကိုကျွန်တော်ကြည်ကြည်ပြင်းပြင်းလေးဒီ video file မှာလုပ်ကြည့်လိုက်အောင်နော်မာဒီစနေနာပုံလေးသူ့ကို select လုပ်လိုက်မယ်အော်ဟုတ်ပြီနော်အဲ select လုပ်လိုက်ရင်အဲဒီဘက်မှာမြက်ဟိုဘေးမလေးမှာဒီမျိုး grid လေးတွေပေါ်လာအဲ့ grid လေးတွေကိုကဒီဆွဲပြီးတော့ကိုလိုချင်သလိုပြန်ပြီးတော့ပြင်ပေးလို့ရတယ်ဟုတ်ပြီနော်ဒါအောက်မှာလဲဒီမှာ grid လေးတွေပါတယ်ဟောဒီမှာနော်ဒီမှာ grid လေးတွေပါတယ် okay အဲဒါကိုကျွန်တော်တို့ကတန်မိုးတွေပြင်ကျင်နေဆိုရင် control 1ကိုနှိပ်လိုက်နော် control 1 control 1ဒီပုံကြီးကဘာပုံတော့ 3D solid လို့ပြနိုင်မယ်ဘေးရေဒီယယ်တော့ရေဒီယယ် high radius အဲ့ဒါလေးတွေကျွန်တော်တို့ပြင်လဲရအောင်နော် base radius ကို3လို့ထားမယ် tor radius ကို1လို့ထားမယ် high radius ကို3လို့ထားမယ်ပြင်ရတာခေါက်လိုက်အော် okay နော်ဒါဆိုကျွန်တော်တို့ကဒီ grid တွေနဲ့ဒီ property ဘောက်ကိုအသုံးချပြီးတော့ lower the site တွေကိုပြင်ပေးလို့ရတယ် okay နော် carrier လည်းကြည့်ပါဦးအဲဒါလေးအဲ့ဒါကောင်ဟိုပေါ်တင်ကျင်နေစဉ်အပေါ်က grid လေးကိုမပြီးရှင်းလိုက်ရုံပဲ။အဲ့ဒီမှာ grid လေးကို select လုပ်။ Oh. ဟိုနော်။ဘေးကိုခြံကားကျင်နေစဉ်လည်းအဲဒီကနေအဲ့ဒီမှာခြံကားလို့ရတယ်။ဟိုနော်။ကိုကဒီတန်မိုးတွေနဲ့ပေါ့နော်။ scale guide ပေါ့။တန်မိုးတွေနဲ့တိကျလုပ်ချင်နေစဉ် property ဘောက်ကိုခေါ် control 1နှိပ်။အဲ့နှိပ်ပြီးတော့ဒီမှာ width တွေ height တွေကိုတိတိကျကျလေးပြင်ပေးလို့ရတယ်။width ကို3ထားလိုက်မယ် height ကို5ထားလိုက်မယ်ပြန်နာခေါက်လိုက်ဩဟုတ်ပြီနော်ပြန်နာပြန်ပေးအဲဒီကဒါလေးလေးကြည့်အောင်နော်အဲဒီဘက်ကိုကျွန်တော်တို့ကဒီဟာတွေတစ်ခုလုံးကိုတင်လိုက်မယ်ဆိုရင်ဒါအားလုံးက union ပေါ့နော်ပေါင်းထားတာဖြစ်တဲ့အတွက် solid g ဖြစ်နေမှာပေါ့အကုန်လုံးကတစ်ပေါင်းနဲ့ဖြစ်နေမှာselect လုပ်လိုက်အကုန်လုံးဖြစ်နေတယ်ပေါ့နော်အဲဒါကိုပဲ control 1နဲ့သူ property ကိုကြည့်ကြအောင် control 1နဲ့ဘာလို့ဆိုတော့ 3D solid ဖြစ်နေတယ်အကဲကျွန်တော်တို့ကအဲဒီမတူညီတဲ့မျက်နှာပြင်တွေကိုပဲ select လုပ်ချင်တယ်ဒါတရားတစ်ခုကို select လုပ်လိုက်အကုန်လုံးပဲဖြစ်သွားတယ်မျက်နှာပြင်တိတ်တန့်အမဲလိုချင်တာ face ပေါ့နော် face လေးတွေမျက်နှာပြင်လေးတွေပဲလိုချင်တယ်ဒါဆိုဘယ်လိုလုပ်မလို့အဲဒါ keyboard ပေါ်နေ control ဖိထား shortcut အနေနဲ့ control ဖိထားဖိပြီးမှဩဒီမှာတမျက်နှာချင်းစီပေါ်လာပြီဟုတ်နော်အဲ့ဒါမှာအဲလိုရာလေးတွေကိုဆဲလို့ရတယ်အမသူ့ကိုဝါပြလိုက်မယ်ဆိုရင်သူနဲ့ပတ်သက်တဲ့အားဒီမှာပေါ်လာပြီဒါကိုတို့ကရွှေ့ကျင်သလိုပြောင်းကျင်သလိုပြောင်းလို့ရတယ်ဟုတ်ပြီနော်ဟုတ်ကဲ့အဲဒီပေါ်မှာဆိုတာ control filter filter ပြီးတော့ဒါသတာမျက်နှာပြင်အစွန်းတွေပေါ်တင်မယ်အစွန်းတွေဆဲလို့အဲ့ချိန်မှာတစ်ချက်နှိပ်လိုက်ရင်အဲသူ့မှာဒီမှာဒါထဲမှာဟိုဂရစ်လေးတစ်ခုပါလာတယ်ဗောနော်အဲ့ဂရစ်လေးကိုတို့ကဖိပြီးတော့အော်ဒီမှာရွှေ့ပြလို့ရတယ်နော်အဲ့ grid ရဲ့တက်တက်မှာကျွန်တော်တို့က gizmo လေးတွေပါတွေပေါ်နေတက်တယ်။ဥပမာဒါ gizmo ကြီးပေါ်နေတယ်။ gizmo မမြင်ချင်ဘူး။မြင်ချင်မှုဆိုရင်ကျွန်တော်တို့ကအဲဒီ home အောင်မှာဆိုရင် selection home အောင်မှာဆိုရင် home တက်ရအောင်မှာဆိုရင် selection pan နဲ့ div banner လေးပဲ။အဲ solid အောင်မှာဆိုရင်လည်း div banner နဲ့ selection pan နဲ့ရှိတယ်ပေါ့နော်။ဘယ်တရားဖြစ်နေနေ selection pan နဲ့ကတော့အတူတူပါပဲ။အဲ့ဒီမှာအောင်မှာဒီ gizmo နဲ့ပတ်သက်တဲ့ဟာလေးရှိတယ်။အောက်ကိုတစ်ချက်နှိပ်လိုက်။ဒီမှာ gizmo ကိုဒါက move gizmo ပေါ့။အဲ့ဒါ gizmo ရွှေ့တာပေါ့နော်အဲဒီဟာဆိုတာညောင်တဲ့စင်တာ80အတိုင်းရွှေ့တယ်အဲဒီစက်ရောင်တိုင်းဆိုတော့ y80 အတိုင်းပဲရွှေ့တယ်အပြာရောင်ဆိုရင် z80 အတိုင်းပဲရွှေ့တယ် 8y80 mu gizmo rotate ဆိုရင်ဒါ rotate gizmo ဒါက scale gizmo ပေါ့နော်အဲ gizmo မမြင်ချင်ဘူးဆိုရင် no gizmo လေးကိုနှိပ်ပေးလိုက် no gizmo ဒါဆိုဒီနားလေးကအခု gizmo လေးမရှိတော့ဘူးเนาะဒါသာအခုရှိသေးတယ် no gizmo ယူလိုက်မယ်မရှိတော့ဘူးဩမရှိတော့ကျွန်တော်တို့ကဒီလိုမျိုးတိဖြတ်တဲ့ကောင်လွတ်လွတ်တိဖြတ်လို့ရတယ်ဟုတ်ပြီနော်အဲ့လိုဖိပြီးတော့ဒီဘက်ကဒီဘက်ကို1ထားလိုက်မယ် direction လေးပြီးထားပြီးရင် 1 လို့ရိုက်အနောက်ခေါက်အော်ပြီနော်ကဒီဘက်ကိုလည်းအဲ့လိုလုပ်ကြည့်အောင် control filter ဒါကမျက်နှာပြင်ဒါ line line လေး active ဖြစ်တဲ့ဒီမှာတစ်ချက်နှိပ်လိုက်အော် grid လေးတစ်ခုပါလာတယ်အော်ဒီမှာကဘလူးပြီးခြင်းတော့ direction လေးပြီးပြီးတော့ 1 လို့ရိုက်တယ်အဲ့ဒါဆိုဒီလေးဖြစ်သွားပြီဟုတ်ပြီနော်โอเคแ
ဒါဆိုတော့သူကဘားတက်လေးပေါ့နော်ဒါဘားတက်လေးဒါအတိုင်းပဲကိုရွှေ့ခြင်းတို့ရွှေ့လို့ရတယ်နော်အဲဒီတော့ control filter ဒီရဲ့ဟာကိုလိုက်မယ်ဒီကောင်ဒါလေးကိုကျွန်တော်တို့ဒီဘက်ကိုရွှေ့မယ် select လုပ်လိုက်ဩတယ်နော်ကဲဘယ်လောက်ရွှေ့မတော့2လောက်ရွှေ့လိုက်မယ်ဩအဲ့ဒီဘက်မှာအဲ့ဒါလေးရွှေ့လိုက်ဟိုရင်တော့အဲ့ကျွန်တော်တို့က grid တွေနဲ့ပတ်သက်ပြီးတော့အလုပ်လုပ်ရသွားတယ်โอเคนะเดี๋ยวรอบหน้าเลล่าจิเอากริดดิเนี่ยปะทะပြီးတော့ဟာလေဟာလေလက်အတိုင်းပဲသွားပြီး select တင်ကြီးလာအားလုံးဟာဟိုပါပဲဟို 3D solid ပဲတပေါင်းနေပဲเนาะညနေပြင်ကိုယ်ကိုယ်လေးပဲလိုချင်နေဆိုရင် control filter အဲဒီမှာ select လုပ်ရတယ် select လုပ်ပြီးသူ့ကိုဒီမှာ gizmo grid တွေပေါ်လာတယ် i grid တွေကို select လုပ်ပြီးတော့ကိုကအဲဒီနေရာရွှေ့တာတို့ဘာတို့လုပ်လို့ရတယ်ဟုတ်ပြီနော်အဲ့ဒီမှာကိုကဒါဒါစင်ဒါအခုဝင်တာဒီ stress ပေါ့နော် stress ဆိုတော့ဒါဖိပြီးတော့ဒီမှာအဲဆွဲလိုက်ရင်မကွန်ထရိုးဖိတာအဲ့ဒီမှာဟိုဒီလိုနီးနေတဲ့အချိန်မှာဒီမှာ stress လုပ်လို့ရတယ်เนาะအောက်မှာ command ကဘာဝင်နေတာလဲ stress ဝင်နေတာဒါကိုကျွန်တော်တို့ကအပြောင်းလဲလေးဖြစ်သွားအောင်စင်တို့က space bar လေးပုတ်လိုက်လို့ရတယ်အခု command bar ကိုသွားကြည့်တာเนาะ command bar မှာ stress ဆိုဖြစ်နေတယ် space bar ပုတ်လိုက်မယ်ဟောဒါဆို move ဖြစ်သွားတယ်ဒါကြီးတစ်ခုလုံးဝင်မရွှေ့မတော့တော့ move ဖြစ်သွားတယ်ဟုတ်ပြီเนาะ move ဖြစ်သွားတယ်ဒါပြီးရင် space bar ပုတ်လိုက်အောင်ဟိုဒီက rotate ဖြစ်သွားတယ်လဲကြိုက်သလိုလဲလို့ရတယ်ဟော rotate ဖြစ်သွားတယ်ဟုတ်ပြီเนาะဒါ rotate ဖြစ်သွားတယ်အဲ now speed bar ထပ်ပုတ်လိုက်ပါအောင်။အားဒါ scale ဖြစ်သွားတယ်။အဲအကြီးသေးချိန်တာပေါ့နော်။နောက်တစ်ခါ speed bar ပုတ်လိုက်ပါအောင်။ဒါဆိုတော့ mirror ကူးတာ။ဘယ်လိုပုံစံနဲ့ mirror ကူးခြင်းတော့ mirror ကူးတာ။နောက်တစ်ခါ speed bar ပုတ်လိုက်အောင်။ stretch ပြန်ဖြစ်သွားတယ်။ဟုတ်ပြီနော်။ကဲဒီတော့ဒါဆိုရင် escape ဘက်နှိပ်ပြန်ထလိုက်မယ်နော်။အဲဒါ skit တွေရဲ့တကူကဘယ်လောက်ကြီးရဲဆိုတာသိသွားပြီ။ဟုတ်တယ်နော်။ skit နဲ့တင်တော့ကအဲတော်တော်များလွတ်ရတယ်။ကတိကကဲဒါလေးကိုကျွန်တော်တို့ကဒါချမ်ပါမျက်နှာပြင်လေးကို select လုပ်ချင်တယ်ဗောနော်အဲဒါဆိုရင် control filter အဲချမ်ပါလေးကို select လုပ်လိုက်အပြင် control 1ကိုနှိပ်လိုက်ဒီမှာချမ်ပါ radius ကိုဒီမှာပြင်ပေးလို့ရတယ်တော့ point 5ကိုနည်းနည်းတိုးကျင်တယ် point 75လုပ်လိုက်မယ်အဲ့ဒါခေါက်လိုက်မယ်ဩဩဒီမှာချမ်ပါ radius တိုးလာတယ်ဟုတ်ပြီနော်ဒါလေးကိုကျွန်တော်တို့ကဘာလဲတော့အမ grid တွေပေါ်တယ်ဗောနော် grid တွေကနေတော့ဆက်ပြီးတော့ကိုရွှေ့ခြင်းတို့ဒီမှာပြန်ပြီးတော့လုပ်လို့ရတယ် okay နော် grid ရပေါ်တဲ့ grid ကတော့ဟို faceless ရဲ့ grid ပေါ်နော် okay ကဲဒီနေရာပြင်တို့ကအဲ grid တွေကိုအသုံးပြုပြီးတော့ကိုရဲ့ drawing ပုံတွေကိုစိတ်ကြပြန်လဲပြင်ဆင်တိဖြတ်လို့ရတယ်